ยังไงบีเนี่ยเอเอน้องหูเอเอก็ไปสู้ได้แค่ไหนเนี่ยเอ็มยูเนรุนสิกังสิตาเบมะโบมูนายโซอังจ้าบุตรเลยดีนามิน้องโบมูนายโซอังอาสางับยาตีโซก้าวเนี่ยไอ้ท่าวัดเช็คเช็มเลยละงาโรบีดูรู้ก็ดูข้ามโยโซยาวอังเลิกเคเดมินโดเย่วัดเลยอะคู่เช็คเช็มเลยเนบีอารมณ์แบบมึงละวะกันเนี่ยนี่เราเนี่ยจะเนี่ยกันไอ้จุดสวรรค์ကျွန်တော်တို့ရဲ့ channel အစဉ်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရေးတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။နော်။ဘိုးကြီးတကောင်ဘိုးကြီးတရလုံးကဆေးမြက်ဘာလဲဆေးမြေပြင်မှာသွားလို့နော်။ဟိုဘာလဲကြည်စံတို့လက်နဲ့ကြီးကြပြီးလို့လက်နဲ့ကြီးစစ်မြေပြပြောမှဆိုရင်စစ်တိုက်လို့ကြဆုံးတာမဟုတ်ဘဲနဲ့အစာငတ်ပြလို့ကြဆုံးတယ်အစာငတ်ပြလို့သေဆုံးတယ်ဆိုတာတကယ်ကိုရာဇဝင်သမိုင်းတွင်သွားပြီးပြီသူတို့နော်အခုရခိုင်ပြည်တွင်အေအေကပိတ်ဆို့တိုက်ခိုက်နေတဲ့အမ်းမျိုးနယ်အတွင်စစ်ကောင်စီတပ်ဘက်မှဗိုလ်မှူးနိုင်စော်အောင်အစာငတ်ပြပြီးသေဆုံးသွားကြောင်းအာရလိုက်တဲ့တည်နော်အခုအန်ကြသွားပြီဆိုရင်နောက်မကြခင်နေပြီးတော့လာတော့မယ်ဆောက်ရှက်ကွဲတာတော့ပြောမနေတော့ line ပေါ်မှာသူ့ရဲ့ fan တွေသူ့ရဲ့ lobby တွေကတော့ဟာဟိုမသိလို့ရှိရင်နော်သူတို့မင်းသမီးလေးကတကယ်ကိုအရန်သူတို့ကိုအထင်ကြီးလိုက်တာဆောက်ရှက်မရှိဘူးနော်ထားလိုက်ပါတော့ပြိုင်ဘောဝင်တကဘာလောက်တော့ international ဆိုတော့တကဘာလောကနိုင်ငံတွေကပါတယ်လေတခြားနိုင်ငံတွေကနိုင်ငံပေါင်းမနဲ့နိုင်ငံလေနော်နိုင်ငံပေါင်းအများကြီးအထဲမှာနော်30နိုင်ငံလောက်အဲ့ဒီမအားလာရဲ့သမီးဘက်မှာရပ်တည်ပြီးတော့နော်ဘုရားပြုံးနေဝန်ရပေးတယ်ထောက်ခံပေးတယ်ဆိုရင်မပြောတော့ဘူးအခုတရွာလုံးနဲ့တယောက်တကဘာလုံးနဲ့တယောက်တပတကဘာလုံးနဲ့တနိုင်ငံအဲ့ဒါကိုကိုအဆောက်အထင်ကြီးပြီးတော့ကိုအကောင်ပြောတော့အိုးသူညာကိုမိုချိုးမြစ်ချိုးပြောနေတာပြီးကိုမပြီးနိုင်ဘူးရှောက်ရှက်မရှိဘူးရှက်ဖို့ကောင်းလေနော်အဲ့ဒါကြောင့်မို့အရှုံးမခံနိုင်ရင်အစကတည်းကမပြိုင်နဲ့ကိုပါကိုတယောက်တည်းပြိုင်အဲ့ဒါဆိုအရှုံးမရှိတော့ဘူးမင်းတို့ရှက်တိုင်လဲသိလို့ရတယ်နော်ဘာလဲအခုတကဘာလောကလဲသူတို့ကိုဘာမှအတန်နဲ့အနာမယ်တွေကဘာမှလည်းမပြောဘူးနော်ဘသူကပထမဘသူမှလည်းကိုအထင်မကြည့်ပြီးတော့ဟာငါကနေတော့မလို့ဆောက်ဆက်စီမအလာသမီးပီတာလေမအလာသားပီတာလေမဖြစ်လို့လေဘယ်သူကမှဟာငါကအလာဆုံးဒီစုကိုငါရသိရင်ငါကိုကိုတာကိုကိုဆောက်အထင်ကြီးတာလေနော်ဘယ်သူကမှကိုဟာငါလာတယ်ငါကိုငါပြန်ရွေးရမယ်ဆိုတာမရှိဘူးနော်ဆောက်ဆက်မရှိငိုပြတယ်အခုမင်းတို့ဆောက်ဆက်ကွဲပြီးဟောလာမင်းတို့နေစရာတော့မရှိတော့ဘူးလူပေါက်ကိုနော်အခုသူတို့ကနိုင်ငံကိုဂုံဆောင်တာမဟုတ်ဘူးနော်လူပေါက်ကိုနဲ့ဖြစ်တဲ့ကိစ္စကိုလူမျိုးရေးကိုဆွဲခေါ်သွားဘယ်လောက်ထိအန်ဒီရဲ့ကြီးလဲနော်အဲ့ဒါကြောင့်မို့ဒီနွားနောက်မှာဒီနွားမနောက်ဒီနွားထီးနောက်ကိုမင်းတို့မလိုက်သွားနဲ့မေးလို့မင်းအွန်လိုင်းကိုပဲကြည့်လိုက်နော်အားကစားစိတ်ဓာတ်မရှိဘူးပြည်တော်စုစိတ်ဓာတ်မရှိဘူးအားကစားစိတ်ဓာတ်မရှိလို့လေနော်ကျမတို့မြန်မာနိုင်ငံပြည်သူလူထုနိုင်တာကိုတော့မပေးဘဲနဲ့မဲလိမ်မဲခိုးဆိုပြီးတော့နော်အာနာပိတ်ခဲ့တာကိုပဲကြည့်အခုလည်းအဲ့လိုပဲမအလားလက်ထဲမဲရွေးတဲ့အချိန်မှာလဲသူ့အဖေအတိုင်းမဲသူ့ပထွေးအတိုင်းမဲဟုတ်တယ်နော်သူတို့ငါတို့ကတော့ခုံးမတကောင်ကြောင့်တလီလုံးမပေါက်နိုင်ဘူးငါတို့ကအရှိကိုအရှိတိုင်းအမှန်ကိုအမှန်အတိုင်းပဲပြောမယ်နော်နာဝါဆိုတဲ့အဲ့ဒီဆန်းအဖိုးကြီးကလည်း
ตูกะอามันเตยาเบมาตูกะเนาะอามันเตยาเบมามะโลตูกะดิโมคราซีเบดดอทามะโลจิมาเปียวมาเลยสุยบะเปียวซออะหูนายงานอะตั่วสปีเอาลุบไปตัวเดอะละเม2ยอกไอ้2ยอกเมเอโลดุขะเปโลตูโกดายเนาะโอ้บะแลกูญีปิ๊ดตะช้านายงานกูหนีโลไม่ย่าดอกกูเลยตะช้านายงานกูตั้วหนีไล่ย่าดาအခုအဲ့ဒီအလှမယ်နီနီကနော်နီနီကနိုင်ငံဂုံကျက်တရီကိုစောင်းတယ်ဟန်လေးကလည်းနိုင်ငံဂုံကျက်တရီကိုစောင်းတယ်အခုနီနီကနီနီကိုသူတို့ဝိုင်းအဲ့ဒီဟိုဗလဲအဲ့ဒီမစ်ရဲ့ဖန်နေပေါ့နော်နီနီကိုဝိုင်းတော့အသူတို့ဖိတ်လေးတွေနဲ့ဖိတ်ဖိတ်ကသူကပတ်ဆံရှိတယ်လေသူတို့ကစံကုန်မြေလေးနော်ဒီဗမာပြည်မှာအာပြောမဆိုရင်စီးပွားရေးလောက်ရလွယ်တယ်โอ้บาเดมาอัลลาห์ขึ้นมาดิเนาะมาอัลลาห์ကိုကဖာယဖာစီးပွားရေးလောက်ပြီးတော့ជីဝါချမ်းသာလာမြင်းဆေးအောင်เนาะမြင်းဆေးတွေရောင်းတော့ជីဝါချမ်းသာလာပြီးတော့အဲ့ဒီဟိုဗလက်တရားမဝင်စီးပွားရေးလောက်ပြီးတော့ជីဝါချမ်းသာလာလို့เนาะအဲ့ဒီဘယ်လိုပြောမလဲအဲ့ဒီငွေကြေးနဲ့ဖိတ်တွေထောင်း YouTube တွေထောင်းပြီးတော့ဝယ်เนาะဝယ်ပြီးတော့သူတို့နေဟိုမလဲပုတ်ခပြောစရာအိုးအပြန်လန်ပြောနေကြနေငါတို့ကအမှန်တရားပဲเนาะဒီအဖိုးကြီးကိုငါတို့လေးစားတယ်ငါတို့နိုင်ငံเนาะငါတို့နိုင်ငံကိုဂုံဆောင်ပေးတဲ့အလှမယ်နှစ်ယောက်ကိုကူညီပေးလို့ငါတို့လေးစားတယ်ချစ်တယ်ငါတို့ထောက်ခံတယ်เนาะမင်းတို့လိုမျိုးမလောက်လေမလောက်စားเนาะကဘာကကဘာစင်မြစ်ပေါ်ကတော့မှရှင်ပြိုင်တဲ့အချိန်မှာကိုယ့်ရဲ့ဒေါသကိုယ့်ရဲ့ไตขาကိုမထိန်နိုင်ဘဲနဲ့ရုပ်ပြက်ရှင်ပြက်သူများနိုင်ခင်မှာမလဲရုပ်ပြက်ရှင်ပြက်ဟိုဘယ်လိုပြောမလဲရိုင်းဆိုင်ဒါကိုကြည့်ပြီးတော့ဘလို့မှလက်ခံလို့မရဘူးเนาะဘလို့မှလက်ခံလို့မရဘူးအဲ့ဒါကြောင့်မို့เนาะမင်းတို့လောက်ရတဲ့ဒီအထိငါတို့နိုင်ငံအခုဆုတ်ပြတ်တတ်ကုန်ပြီမင်းတို့ရက်တန်းကရက်တော့အခုဆက်ပြောမယ်ဒီအကြောင်းဆက်ပြောဒီဥစ္စာဆက်ပြောနော်အော်တိုဘာလ28ရက်နေ့ညနေပိုင်းမနေ့ကပဲဒီနေ့28ဆိုတော့နော်ဘိုမူးနိုင်ဆောင်အောင်ဒီအမ်းမြို့နယ်အတွင်းစီတော်တွင်းတနေရာမှာစာနာရိတ်ခပြတ်တောက်ပြီးအစာအိမ်သွေးကြောပေါက်သေဆုံးသွားတယ်လို့နော်ကျွန်တော်တို့နေဦးတော်လည်းရေးမှာဟိုဗါလဲစဘူရီယာမင်းအောင်လာရဲ့မရပါသားတွေကအော်စစ်တိုက်လို့သေတယ်လို့ဆိုရင်နားဟောင်လို့ကောင်းသေးတယ်အစာရေစာငပ်ပြပြီးအစာအိမ်ပေါက်လို့သွေးကြောပေါက်ပြီးတော့เนาะအစာအိမ်သွေးကြောပေါက်တော့တင်းဆုံးသွားတယ်တဲ့ဒါလဲเนาะဟိုဗလဲသမိုင်းရာဆုံးဝင်တွင်သွားပြီအဲ့ဒါပဲပြည်သူတွေကိုဒုက္ခနှီးမျိုးစုံပေးလိုက်เนาะပြည်သူတွေစီကပြည်သူတွေကိုရရဆက်ဆက်ပတ်ဖြတ်နဲ့ပတ်ဖြတ်ရုပ်မာခဲ့တဲ့เนาะဒီမအေလိုးတွေအခုသူတို့အရှင်လတ်လတ်ကြီးခံစားနေရပြီသူတို့ဝုတ်ချက်ချင်းပဲလည်နေကြပြီနောက်ပြီးတော့ကျမစိတ်အဝင်စားဆုံးကเนาะတန်းဆွေမွေးတဲ့မြောက်အခုသူ့ကိုပြန်ချောက်နေပြီသူတို့ဂျားတဲ့မှာတန်းဆွေတို့အပိုင်းအဝိုင်းနဲ့မင်းအွန်လိုင်းအပိုင်းဝိုင်းတဲ့မှာအဲ့ကြောင်လေးတွေဖြစ်ပေါ်ပြီစိတ်ဝင်စားဖို့ကောင်းနေဟုတ်တယ်เนาะသူတို့အဆုံးမခံနိုင်ကိုယ့်ကိုယ်တယောက်တည်းပြန်လေအဲ့ဒါဆိုအဆုံးမရှိတော့ဘူးဟုတ်တော့လားစစ်စစ်လေးအာကိုမနိုင်လို့သူများကိုအပြစ်ဆာပြီးတော့ထားပါတော့နိုင်ငံပေါင်းအများကြီးပဲဟာဟုတ်တယ်မြန်မာကရပ်င့်နေမြန်မာကဒီလောက်လာတာမြန်မာကလားဆိုဟိုဗလဲဆယ်နိုင်ငံလောက်သူ့ဘက်ကထောက်ခံတယ်ဆိုရင်ထားပါတော့ဘယ်နိုင်ငံကမှလည်းသူ့ကိုမထောက်ခံဘူးအခုဘီဒီယန်ဘီယန်နန်ကလည်းသူ့ကိုโอ้บะแลลองเปียงพี่รอเลยเซ่บ่กางเลยตะเก๋เบ้อะยังเซ่บ่กางเลยงาสวยงาเลยงาสวยเนาะลุหลอกจิมาณีฉิงใส่ไม่ชื่อดอกอะยังโกเซ่บ่กางน่ะเนาะไอ้ห่าโหหางามางาละได้งาเบ้อไถ่ตันเนี่ยคลีซูจีโหลอะห่าบะแลงาโดနိုင်ငံไต่ขาจ่านี่เนาะเอ้คุณน่ะรอเปลี่ยนเซ่มั้ยအဲ့ဒီဘုံမူနိုင်စောအောင်
อาศัยสังงับยับรถที่สุดว่างรูปีดูดีกูน้อเยี่ยเยสเซตับพี่อะไรเยี่ยโอ้บัลเล่เอดีมอเตอร์น้อเอดีกูมิสุจังหวะรูปีดูดีมาอาศโอ้บัลเล่อาศังเยี่ยสังงับบริบยมเลยน้อเสบเบสเอาหนี้อะไรด้วยโอ้บัลเล่งานเด็กขาดงานเด็กน้อสาเด็กขาดสาเลยดิอากูเอดีกูเด็กดีดีของเปลี่ยนน้อวุ่นเลยนี่บีปีดูใจสาสุดละเอ็ดอะไรเขาเด้อะไรคุณดูเอจังปองเนี่ยบีเอดีไอยาคุณปูรอสิวินซาร์เลยพี่ดูจะมาดูตอนไหนจะมาพิมพ์มาดินเวอุตอนไหนกันเลยงาดูเย่ตอนไหนเย่ลูดูตอนไหนเย่บ้าโลเนาะแต่บอกว่าแต่ยาจีก็งาดูกูอเมริกากูนี่เลยพี่ดูเนาะธรรมชาติแต่บอกว่าแต่ยาจีเนาะโอ้เป็นอะไรอเมริกาไม่กูนี่เลยพี่ดูคุณจีตัวตัวเฉียนเฉียนเอจังท่าโลเอจังเควโลตัวนี้เนี่ยมาจะมาดูมัตติเดียร์อะไรอะหูจะมาดูมัตติอยู่อะกูเนี่ยมาบัลลังก์ที่เอ็กโกเอเนบีเลยบัลลังก์ที่เอจังพี่เนบีเลยน้องแต่เพื่อนมาเลยจะมาดูเยอะโตแล้วยี่แต่มาดีกันอะพี่พี่แต่พี่เพื่อนเนี่ยตัวอินเอโกยาวเนบีน้องอะหูส่วนยี่แต่ยังมาอีอาอุดิส่วนสีลมุสีลอะหูซีโอซีเลอเอาจะมาดูเอ็นยูจีน้องเอ็นยูจีเนี่ยพีพีเอลเอมาทำไมน้องเล่าบิดอก็เสียงอนุจีพีพีเอริโกจะมาดูลิซ่าเลยพ่อพี่สาวอ่ะคือเงาไปดีตามาเนาะแต่ยังไงอีอาโอดีเนี่ยดูดูตัวใหญ่ไปดอกย้อนสุดวันอ่ะตัวเจ้าสีเดเนาะโปรเฟชชั่นเนี่ยเสตาร์ดพิกเอาบีอ่ะจะมูยักขันอ่ะมาเลยอันยาดีตามาตัวบีดอกเนาะสิ่งกูอันยาดีตามาตัวบีดอกเสตาร์ดมือสุดวันวันตาไล่จ้าเนาะอ่ะจะมูอันยาดีตามาสีเดโอ้ไลน์บอกว่าเมนาจีซ่าเมนาจีการอบเบลโลนิมเลยไม่ตีบูจะมาดูปีดูเรื่องการอบเปลี่ยวไล่ด้าอ่ะคุณส่วนเตอร์ปาร์ตี้เดปูลองนั่นแล้วก็เว้ยจีโร่ดอกมะกงเนาะเตอร์ปาร์ตี้เนี่ยเฮ้ยแฮนนี่ก็ได้นะบ้างาดูก็ได้นะมาคุยชาบูคุยมาตาเนาะนี่มาอะไรกูนี่ตัวทักคนเลยมาอะไรเนี่ยดีอะคู่นี่ยังมิสนี่นี่เนี่ยว่ามิสบัลเล่ตุนามะบัลเล่เต้เต้เนี่ยตุ๊ดูเบลีฮะไม่เอโลฮะงาดูตายินดาปิดดูงาดูมควยชาบูควยชาเนี่ยนี่ไม่เอโลไม่เอาไรเนี่ยนี่ตัวแข็งไรเลยเนาะไม่เอาไรนี่ไม่เอาไรเลยอาสูมาแข็งไรโลเลยงาดูอาณาคุตายได้ด่าเลยอะคุณนี่นี่มาเต้เต้ดูเนาะเอ็ดดี้เอ็นดี้ตุนันแบบบาเลตันอันทูเลยนะตุนโรเลยเช่าเช่นมาชิบูเนาะกูเช่าหนี้ด่ากูกูอาเช่าแข่งยามเลยเนาะกูเล่นแข่งยามเลยกูแต่ยาวเท่าไหร่แต่กระบาลเราเนี่ยแต่ยาวไม่รู้สินซาจีนี่ทำไม่ซาได้ส่วนใหญ่เลยแต่กระบาลเราเนี่ยแต่ยาวไอ้ละกูมันละไม่สินซาจีเนาะใส่ลาฟันสูดได้ไม่เอาไรเย่เนาะไม่เอาไรเย่ไม่ยับบัลเล่ไม่เอาไรเย่โอ้บัลเล่ตะมีบอกพี่ว่าไม่สวยเนาะตะมีหน้าตาแบบที่ใส่ลาบแตงสุดอ่ะ